ကျွန်တော်တို့ပြည်ပအာဏာရှင်စနစ်တော်လှန်ရေးကိစ္စတွေလည်းအတော်အောင်မြင်နေဗျဘယ်လောက်ထိကြရက်တွေထားလဲဆိုသူတို့မိသားစုအတွင်းထဲမှာကိုအကြောင်းတွေပေါ်ကုန်တာမိသားစုတစုထဲမှာကိုသူတို့ရဲ့ရင်သွေးငယ်တွေဗျာ15နှစ်16နှစ်18 18နောက်တချို့20 21တွေသူတို့မိဘတွေအဖိုးဖွားတွေသူတို့လက်မခံတော့အာဏာရှင်စနစ်ကိုပေါ့ဘာလို့လဲဆိုတော့သူတို့စဉ်းစားကြည့်လေဗျာအေးချမ်းချမ်းနေတယ်နေခွင့်ရနေတယ်စာသင်နေကြတယ်နိုင်ငံတကာကိုဈေးဝယ်ထွက်မယ်စာသင်လို့ရတယ်အေးချမ်းချမ်းနေနေတာကနေမင်းအွန်လိုင်းထအလုပ်လိုက်တာသူတို့ကမ္ဘာရန်သူကြီးလိုဖြစ်သွားပြီလေအာနာရှင်အမျိုးအနွယ်တွေအလိုတော်ကြီးတွေထောက်တိုင်နေတဲ့အမျိုးအနွယ်တွေအားလုံးကမ္ဘာတော်ဝါလုံးရဲ့ရန်သူကြီးလိုဖြစ်သွားပြီသူတို့တည်းကထိတ်သီးတွေကိုစပြီးမြေလံရှာနေအဲ့တော့ကလေးတွေတေချာပေါက်ဝင်းနေတဲ့ပူဆွေးတယ်မိဘကိုသူတို့စိတ်တိုင်းမကြတော့မကျေနပ်တော့အဖိုးအဖွားအာနာရှင်ကြီးတွေကိုသူတို့အလိုမကြတော့ဒါတေချာပေါက်အဲ့အရာရှိကြီးတူရဲ့သမီးဆိုရင် Facebook မှာအဲ့လိုအာနာရှင်တော်လှန်ရေးကိစ္စတွေရှောက် share တာတို့တင်တာတို့လုပ်နေလို့မိဘတွေက pressure ပေးပြီးဖြုတ်ချခိုင်းလိုက်ရတယ်ကျွန်တော်တို့အတိုင်းဝိုင်းမှာဆိုတော့ဒါကျွန်တော်တို့အောင်မြင်မှုပဲသူတို့မိသားစုထဲမှာတော့ကြရက်ထနေရင်တေချာပေါက်ဒီအာနာလူစစ်ကောင်စီထဲမှာကြရက်ထနေပြီကျွန်တော်လုံးဝတာကိုတွက်ဆလို့ရတယ်မင်းအွန်လိုင်းကတော့အားတာတာပေါ့ဗျာเนาะဒီကောင်ကြီးကဒါကြောင့်လဲဒီလိုလုပ်လိုက်တာပေါ့သူ့သားသမီးရောတမိသားစုလုံးကပြည်တွင်းမှာလေဒါကြောင့်လဲသူလုံရဲသွားတာဒါပေမဲ့ तू မထဲမတွက်လိုက်တာသူ့ရဲ့တခြားသောအရာရှိကြီးတွေဟာမိသားစုတွေနိုင်ငံသားမှာရှိနေမယ်ဆွေမျိုးတွေရှိနေမယ်ဆိုတော့ကြရက်ကအကြီးထားပါတာဒါပေမဲ့ကျွန်တော်ပြောမယ်ဗျာကျွန်တော်လာပြီးတချို့လဲယဉ်ကြီးကြီးဆွေးနွေးတယ်ဒါလုံးတဲ့ကိစ္စလားပေါ့သူများသားသမီးလေးတွေသူများမိသားစုတွေနိုင်ငံသားရောက်နေကျွန်တော်ဘက်ကကျွန်တော်အာဏာပိုင်လည်းမဟုတ်ဘူးကျွန်တော်အမေရိကန်အာဏာပိုင်လည်းမဟုတ်ဘူးဩစတြေးလျအာဏာပိုင်လည်းမဟုတ်ဘူးလေသူတို့ကအရေးယူဆောင်ရွက်ပြထမ်းမှာဖြစ်တာကျွန်တော်တို့ကတော့တရားမျှတဖို့အတွက်တိုက်ပွဲဝင်တယ်စဉ်းစားကြည့်ဗျာကျွန်တော်လာပြီးတော့သားသမီးချင်းကိုချင်းစာပါဆိုတော့ဟာဒီလက်တဆုပ်စာအာဏာယူတွေဒီခရိုနီစတွေဒီစစ်အာဏာရှင်တွေအလိုတော်ကြီးတွေရဲ့လက်တဆုပ်စာသားသမီးဗျာသူတို့လှုပ်ထားလို့တနိုင်ငံလုံးနှီးပါးမှာရှိတဲ့ရင်သွေးငယ်တွေခလေးငယ်တွေပညာရေးဘဝရှိရေးအခုဆိုငုံနေခလေးတချို့ငုံနေတယ်ဗျာလူငယ်လေးတွေဟာလာဖြိုခွင်းမှုတွေရက်ဆက်လို့လူမဆန်လို့ဘသူမျက်နှာမှာသူတို့မထောက်ခဲတာဒီလက်တဆုပ်စာကိုကျွန်တော်တို့ကဘယ်လိုသွားပြီးတော့ဒီလိုမှမလုပ်ရင်လေကဘာကြီးကဘယ်လိုအရေးယူမလဲသူတို့အဲ့တော့ကျွန်တော်တို့ကကာယကံမြောက်လိုက်ပြီးတော့ဘာမှအရေးယူလို့မရဘူးကျွန်တော်ဘာအာနာပိုင်မှမဟုတ်ဘာအာနာမှမပိုင်ကျွန်တော်တို့ကဘယ်လိုအခြေအနေတွေတော့ရှိတယ်ဘသူတွေတော့ရောက်ရှိနေတယ်သတင်းရတယ်ဒီလောက်ပဲကျွန်တော်တို့ကဆောင်ရွက်ပေးနိုင်တာနိုင်ငံတကာကသူ့ဘာသူဥပဒေတွေပြဋ္ဌာန်းသူတို့ရဲ့စီမံချက်တွေနဲ့စတင်ဆောင်ရွက်နေပြီနောက်ဆိုပုံမကျေပြန့်လာဖို့ရှိတယ်ဒါကျွန်တော်တို့ပြည်ပရောက်ဒေါ်လာရေးအင်အားစုတွေရဲ့အောင်မြင်မှုတစ်ခုပဲအဲ့တော့ကျွန်တော်တို့ဘာတွေဆက်လုပ်သွားမလဲဆိုတော့ဒီနေ့မနေ့ပြည်ပရောက်နိုင်ငံပေါင်း30လောက်ဗျာအားရလိုက်တာစင်ကာပူကနေဩစတြေးလျနယူးဇီလန်အထိတကဘာလုံးပဲမြန်မာတွေရောက်နေတာမြန်မာတွေကလည်းကဘာအနှံ့ရောက်နေတာဗျဒီတစ်ခေါက်အားတာတာအဲ့တော့ကျွန်တော်တို့ဘာတွေဆွေးနွေးဖြစ်လဲဆိုတော့အခုအမေစုကိုတစ္ဆာဖောက်တယ်ဗျာတန်ယုံနေကျွန်တော်တလောကတည်င်းလေးcomment မှာရေးတယ်ဂျပန်တန်ယုံက CDM လုပ်တယ်မဟုတ်ဘူးတဲ့ဗျဒါဆိုရင်ဘယ်တန်ယုံကမှအမေစုဘက်မှာမရသေးဘူးစဉ်းစားကြည့်ပါဗျာအမေစုကဂယုဏမေတ္တာနဲ့ဟလားသူတို့ဆက်ခန့်ထားတာအမေစုနိုင်ငံခြားရေးဝန်ကြီးဖြစ်တဲ့အချိန်မှာကဲဆက်တာဝန်ယူကြပါပေါ့ဗျာအမျိုးသားရင်ကြားစီရေးတွေပေါ့အဲ့ဒါဗျာယနေ့တယောက်မှကိုထွက်မလာအောင်စဉ်းစားကြည့်ပါအဲ့တော့တန်ယုံတွေကိုပြပရောက်မြန်မာတွေကအခုတွားရောက်တောင်းဆိုတော့မယ်တန်ယုံကိုတွားရောက်တောင်းဆိုမယ်ပြည်သူလူထုနဲ့ရက်တည်မလားမရက်တည်ဘူးလားတာမတ်တွေကိုတွေးဆုံခွင့်တောင်းမယ်တွေးဆုံခွင့်မပေးဘူးတကားတော့ခတ်ထားရင်သက်ဆိုင်ရာနိုင်ငံခြားရေးဝန်ကြီးနိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးကိုသွားပြောမယ်မြန်မာလူထုအကူအညီလိုနေတဲ့စကားပြောချင်တဲ့တန်ယုံတကားပိတ်ထားတယ်ထွက်မတွေ့ဘူးတန်ယုံတွေကိုကျွန်တော်တို့ပြင်းပြင်းထန်ထန်စတင်တောင်းဆိုသွားမယ်တိုက်ပွဲဝင်သွားမယ်
လိုအပ်တဲ့အရေးယူမှုအားလုံးလုပ်မယ်ကျွန်တော်ဒီနေရာကနေအဲ့ဒါကြည့်ညာတယ်တာအမတ်တွေကျွန်တော်ဆိုတချို့နဲ့နည်းနည်းရင်းနှီးတယ်အမေစုခစ်တုံးอ่ะဗျာသူတို့အမေစုနာမည်ကိုမချတော့ဘူးအဲ့လိုလူလိန်နေဗျာဒီလူတွေကအဲ့ဒါမျိုးကအာနာရှင်စနစ်ကထောက်တိုင်အလိုတော်ကြီးတွေလို့ခေါ်တယ်ရတယ်သူတို့ကနိုင်ငံခြားရောက်နေတာလေသူတို့ကနိုင်ငံခြားရောက်နေတာသူတို့မိသားစုတွေကနိုင်ငံခြားမှာတန်ယုံဝန်ထမ်းတွေတာအမတ်တွေကျွန်တော်တို့ပြင်းပြင်းထန်ထန်သတိပေးလိုက်တယ်ပြည်သူလူထုနဲ့ပူးပေါင်းပါနိုင်ငံတော်ဆိုတာဘာလဲနိုင်ငံတော်ဆိုတာမင်းအွန်လိုင်းမဟုတ်ဘူးနိုင်ငံတော်ဆိုတာအဲ့ဒီနိုင်ငံမှာမိတင်းနေထိုင်တဲ့နိုင်ငံသားတွေကိုဆိုလိုတာနိုင်ငံသားအများစုရဲ့စန္ဒကဘာလဲခင်ဗျားတို့သူတို့နဲ့ပူးပေါင်းစေခြင်းနဲ့ CDM တွေပိုင်းမှာပါဝင်လှုပ်ရှားစေခြင်းနဲ့နိုင်ငံတကာတန်ယုံကပါအမတ်တွေတန်ဝန်ထမ်းတွေကျွန်တော်တို့ဟိုတလောတော့ကြားတယ်ဒီတန်အမတ်နဲ့စစ်တမ်းမှုကအဓိကပဲတန်ဝန်ထမ်းတွေရဲ့ passport တွေပါတယ်တော့မိကန်တက်တာနဲ့ထည့်ပြီးတော့ပိတ်ထားပြီးတော့တော်တော်ကိုဟိုကြိုးကင်ချဲလဲတယ်ဆိုတဲ့သတင်းတွေကရထားပြီးသားအဲ့တော့ဒီတာမတ်နဲ့တာမတ်မိသားစုတွေသူတို့ရှောင်လို့မရတာဗျာသူတို့အိမ်ထဲမှာတော့ပိတ်ပြီးတော့တန်ယုံထဲမှာတော့ပိတ်ပြီးဘယ်နှစ်ရက်နေမှာလဲသူတို့ထမင်းစားရမယ်အပြင်ထွက်ဈေးဝယ်ရမယ်လေအစည်းအဝေးတက်ရမယ်လေမြန်မာလူထုနဲ့တွေ့အောင်မှာပါမတွေ့တော့ဘူးလားခင်ဗျားတို့ကပုံနိုင်ခဏပေါ့မဟုတ်တရုပ်ဆိုတာဗျာမဟုတ်တရုပ်တို့ဒီအမှားတွေတို့မမှန်တာတွေတို့လုံနိုင်ခဏပါအမှန်တရားနောက်ဆုံးပေါ်ပေါက်တာပဲအဲ့ဒါတွေ့ကျွန်တော်ဆက်လုပ်မယ်ကျွန်တော်ဒီနေ့စကားလေးတွေနည်းနည်းရှည်သွားရင်တော့ခွင့်လွတ်ပါအတန်ရုံးဆက်လုပ်မယ်နောက်သူတို့ရဲ့ဆွေမျိုးသားချင်းတွေဟိုကဘာအရက်ကအရေးယူမှုစတင်နေပြီဖြစ်တယ်အင်္ဂလန်ဆိုရင်မနေ့ကအားလုံးတွေ့တဲ့အတိုင်းပဲ UK ပေါ့ UK ကထုတ်ပြန်ကြေညာလိုက်ပြီ sanctions တေချာနေပြီကျွန်တော်တို့လုပ်ငန်းစဉ်တွေအဲ့တော့ပြည်တွင်းမှာလည်း generation Z နဲ့တကွဆန္ဒပြပွဲတွေဟာစီကံတကြနဲ့တေချာချာစနစ်တကျစင်နွဲလေးရရှိတယ်အာနာရှင်ကိုအားရစရာကြီး CDM ကိစ္စဆက်ပါမယ် CDM ကိစ္စမှာကျွန်တော်တို့အကူအညီလိုတဲ့ဝန်ထမ်းတွေကိုအကူအညီပေးကြဖို့အရက်ဖက်အဖွဲ့အစည်းတွေအများကြီးပေါ်ပေါက်နေပါပြီသူတို့ရဲ့တယ်လီဖုန်းနံပါတ်တွေပါတယ်ကျွန်တော်တို့လည်းအဲ့ဒီအရက်ဖက်အဖွဲ့အစည်းလေးတွေနဲ့ဆက်သွယ်ဆောင်ရွက်နေတာပါနိုင်ငံတကာကကျွန်တော်တို့အလှငွေတွေရပါတယ်အဲ့ဒီမှာလည်းနိုင်ငံတကာကကျွန်တော်မိတ်ဆွေများကိုပြောချင်ပါတယ်အခုပြည်တွင်းမှာကျွန်တော်နာမည်ပါဒီကောင်လေးထည့်ထားတယ်ကျွန်တော်တို့ကပြည်ပငွေတွေလှမ်းပို့ပြီးတော့ဟိုထုံးစံအတိုင်းပေါ့ဗျာကျွန်တော်တို့ကဟိုပါပေါ့ဒီငွေတွေနဲ့တိုင်းပြည်စုပူအောင်လုပ်နေတယ်ပေါ့အဲ့တော့အားလုံးနိုင်ငံတကာမှာရှိတဲ့ကျွန်တော်ရဲဘော်တွေကိုတတိပေးလို့တာကငွေတွေအများကြီးတထုပ်သေးမလွှဲလိုက်နဲ့လွှဲလိုက်ရင်သက်ဆိုင်ရာနိုင်ငံမှာလည်းမကောင်းပြည်တွင်းရောက်တဲ့အခါလဲဒီပြည်တွင်းကနော်ဒီစက်တရေရုပ်ကောင်တွေကသူတို့လူတော်ကြီးတွေကဆွဲစားသွားရင်ငွေလဲပါသွားမယ်လူလဲဖမ်းခံရမယ်အဲ့တော့အလီလီလောက်ပါခါတိုင်းလဲကျွန်တော်တို့မိသားစုတွေကျွန်တော်ပို့နေတာပဲပြည်ပမှာဟိုကျွန်တော်တို့အမေရိကမှာဆိုရင်ဟလာဆူရှီလေးတဲ့လူတွေကသူတို့မိသားစုတွေတစ်လဒေါ်လာ2000 3000 1500အဲ့လိုပို့နေတာပဲအဲ့ဒီသဘောမျိုးနဲ့ပို့ကြပါဗျာအဲ့ဒါဆိုရင်ဘယ်သူမှဘာလို့မရတော့အခုကမဟုတ်ဘူးကျွန်တော်မြင်တာကျွန်တော်တို့ရဲဘော်တချို့ကလည်းသူတို့ကြွားကျင်တယ်သူတို့နေမြေကဒေါ်လာ6000ရပါတယ်တသိန်းရပါတယ်အဲ့ဒါသွားလုံနေတော့ပြည်တွင်းကစက်သေးတုံးတွေကအာနာရှင်တွေကအာနာယူတွေကထောက်ကွက်ရအဲ့တော့ဟိုတလောကစင်ကာပူကညီငယ်ညီမငယ်တွေကိုအကြံဉာဏ်ပေးလိုက်တယ်ဘယ်လိုလုပ်ရင်ကောင်းမလဲစင်ကာပူကနိုင်ငံရေးရမလွတ်လပ်ဘူးစင်ကာပူမှာဆန္ဒပြလို့မရဘူးနိုင်ငံရေးတွေတက်တက်ကြွကြွလှုပ်ရှားလို့မရဘူးတူတူတိတ်တိတ်သွားရတာအဲ့တော့စင်ကာပူမှာဒီဘယ်လိုလုပ်ကြရင်ကောင်းမလဲကျွန်တော်ဘယ်လိုလေးအကြံပေးလိုက်ဆို Facebook ခက်ဗျာနော်စင်ကာပူကကွန်ပျူတာပညာရှင်လေးနော်မတ်ဝင်းမင်းကဥပမာမြန်မာနိုင်ငံကနော်လက်ထောက်ညွှန်မှုဘယ်ဌာနရဲ့မတ်ကြီးပြာကိုတစ်လစင်ကာပူဒေါ်လာ250ပန်ပိုးသွားမှာဖြစ်ပါတယ်ပြီးပြီအဲ့နှစ်ယောက်ချိတ်ထားလိုက်မယ် Facebook မှာ friend တွေပါဖြစ်နေမယ်ခင်နေမယ်ညီမတွေလိုမောင်နှမတွေလိုဖြစ်လာမယ်တယောက်ကောင်းကျိုးတယောက်ထမ်းရွက်မယ်နိုင်ငံကောင်းကျိုးထမ်းရွက်မယ်အဲ့လိုတယောက်နဲ့တယောက်တာဝန်ယူပြီးချိတ်ဆက်ပေးလိုက်စနစ်တကျဗျာဘယ်သူနဲ့ချိတ်ပြီးသွားပြီဘယ်သူနဲ့ချိတ်ပြီးသွားပြီမန္တလေးသားတွေဒါပြင်းမနာကအနေနဲ့အရက်က CDM လုပ်နေတဲ့ဝန်ထမ်းတွေကိုကျွန်တော်တို့ကပံ့ပိုးရမှာဖြစ်တယ်အဲ့တော့အဲ့ဒီလိုလေးစနစ်တကျပံ့ပိုးလိုက်ပြီးဝန်ထမ်းတွေဘက်ကလည်းသစ္စာရှိနဲ့အထောက်ပံ့ရပြီးတဲ့လူကရပြီးကြောင်းအဆက်သွယ်ရပြီးတဲ့လူကရပြီးကြောင်းသွားကြရင်အဆင်ပြေသွားမှာပါနောက်ဆုံး CDM အတွက်အကြံတစ်ခုကိုလည်းကျွန်တော်တို့ခုနပြောတဲ့နိုင်ငံပေါင်း30လောက်နဲ့လောက်ကြတဲ့အစည်းအဝေးပေါ့လေအဲ့ဒါကမကထလောက်တာတော့ American ပြည်ထောင်စုမှာရှိတဲ့
ပြည်သူ့ဂုဏ်ကြီးအသင်းကလူတွေကကမကထလောက်တာအဲ့တော့အဲ့ဒီမှာကျွန်တော်တို့ဘာကျွန်တော်အကြံပေါ့လေကျွန်တော်အကြံပြုတင်ပြနိုင်ခဲ့တယ်ပြီးတော့ပြည်တွင်းမှာရှိတဲ့ကိုမင်းကိုနိုင်တို့လူခေါင်းဆောင်မျိုးတွေကိုကျွန်တော်တို့လှမ်းပြီးတော့ဒီအကြံပြုချက်ကိုပို့ထားပြီအခုပို့လိုက်ပြီအဲ့ဒါဘယ်လိုလဲဆိုတော့ဒီမြို့တွေပေါ့ရန်ကုန်မန္တလေးဖြာပုံဆိုလဲဖြာပုံမြို့ပြည်မနာမြို့ပသိမ်မြို့အဲ့ဒီမြို့ပေါ်တွေမှာရှိတဲ့လမ်းတွေရက်ကွက်တွေအသီးသီးမနဲ့ဆိုရင်ဘယ်သူယုံသွားလဲတွေ့နေရတာပဲတယောက်မခင်တော့မှဟာရန်ကုန်ထားပါတော့ဗျာဘယ်တိုက်ခန်းကတော့ဘယ်အိမ်နံပါတ်ဘလောက်ကတိုက်ခန်း3လွာကတော့ထွက်လာပြီးတော့ဟလာဘန်ဝန်ထမ်းထင်တယ်ဝန်ထမ်းအများကြီးမရှိဘူးလေပုဂ္ဂလိကဝန်ထမ်းပဲဖြစ်ဖြစ်အစိုးရဝန်ထမ်းပဲဖြစ်ဖြစ်အများကြီးမရှိဘူးလေလမ်းတလမ်းပါ3 4 5 6ယောက်ပဲအဲ့ဒီဝန်ထမ်းလေးတွေကိုမှတ်သားထားမယ်ဟလာ CDM မလုပ်လို့ယုံသွားနေတယ်ဆိုရင်ရင်ကျေးနဲ့သွားညှိနှိုင်းပါ CDM လုပ်ပေးပါတိုင်းပြည်ကိုနော်ဆင်းရဲဒုက္ခတွင်းကကဲတင်မှဒီအာနာယူတွေတိုင်းပြည်ကိုစိတ်တိုင်းကြမချဲလဲနိုင်အောင် CDM သိအရေးကြီးကြောင်းဒီအာနာယူတွေရဲ့ရန်တရားကိုသွားလူတက်ရန်တရားကြီးဒီရန်တရားလဲပတ်နိုင်အောင်သွားလှုပ်ပေးနေလို့ရှိရင်မိမိကိုယ်တိုင်ဒီစစ်အာနာယူတွေရဲ့လူတက်ခွင့်လိုင်စင်ကိုတရားဝင်မိမိကိုယ်တိုင်သွားပေးတယ်လို့ဖြစ်နေမယ်ရင်ကျေးလေးဆွေးနွေးပြီးတော့လမ်းအလိုက်ပေါ့ရက်ွက်အလိုက်ဝန်ထမ်းတွေကိုဖြောင်းဖြပါဆွေးနွေးပါပူးပေါင်းပါပြီးတော့သူတို့လုံခြုံရေးလက်တလောစားဝင်နေရေးကိုလမ်းအလိုက်တာဝန်ယူပါဗျာဟင်းချက်ပို့လို့ရတာပဲအလို့မသွားပါနဲ့အမရဲ့ညီမလေးရဲ့အကိုရဲ့ဦးလေးရဲ့ဟင်းချက်ပို့ပါမယ်ဟလာဘာလို့လဲလိုတာပြောပါလမ်းအထောက်ပံ့ပိုးပါမယ်ဒီစနစ်နဲ့သွားလိုက်လို့ရှိရင်တေချာပေါ့ CDM ကဒီထက်အများကြီးထိရောက်သွားမယ်အဲ့ဒါဒီစနစ်ကိုကျွန်တော်တို့တင်ပြဆွေးနွေးထားပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘက်ကလည်းခုနလိုလူမှုရေးအဖွဲ့တွေစီကိုငွေတွေအလီလီပေါ့ဗျာကိုနိုင်ရပို့ကြမယ်လူမှုရေးအဖွဲ့တွေကလိုအပ်တဲ့စည်ရင်နှွမ်းပါတဲ့လမ်းတွေမှာလိုအပ်ချက်ရှိတဲ့ရက်ကွက်တွေမှာသူတို့ကချိတ်ဆက်ပြီးတော့အကူအညီပေးပါလိမ့်မယ်ငွေအားလားလူအားလားအဲ့လိုစနစ်နဲ့သွားလိုက်လို့ကတော့မင်းအောင်နိုင်ရန်တရားကြီးမပြိုရင်ကျွန်တော်ကြိုက်တာလားပြောဗျာအဲ့တော့လမ်းထဲမှာဟလာစကားပြောတတ်တဲ့ရင်ကျေးလိမ်ပါတဲ့နိုင်ငံရေးအတိတရားမြင့်မားတဲ့ညံကောင်းတဲ့လူငယ်တွေခုနဝန်ထမ်းတွေနဲ့မိမိလမ်းမှာမိမိဆွေးနွေးကြပါဆိုတော့ကျွန်တော်တို့အရေးတော်ပုံတေချာပေါက်အောင်မြင်ပါ CDM ပြီးတော့တန်ယုံကိစ္စပြီးတော့ကျွန်တော်တို့ဆောင်ရွက်နေတဲ့ကိစ္စတွေပြီးသွားပါပြီဆိုတော့အောင်မြင်ပါကျွန်တော်တယောက်တည်းမြင်တာကိုပြောပြပါရစေမင်းအောင်လိုင်းကြိုက်တာပြောဗျာပြည်သူအများစုကလက်မခံရင်သူဟာဘာမှလုပ်လို့မရဘူးဒါပဲကျွန်တော်တို့သွားနေတဲ့ idea ပေါ့စနစ်ကဒါပါပဲကျွန်တော်တို့သူ့ရိုသေလေးစားခန့်ညားမှုလုံးဝမရှိဘူးအနှုတ်တုံညတော်မဟုတ်ဘူးအနှုတ်လုံးဝမရှိတာစိတ်ထဲမှာယွန်ရှာမုန်းတီးတာဒီအာနာယူသူကအဓိကတရခံမယ်အဲ့တော့သူ့ဘေးကလူတွေတနေ့အမြင်မှန်လာမဲ့ဆိုရင်လည်းကျွန်တော်တို့တိုင်းပြည်တွေတိတ်ကောင်းတယ်ကျွန်တော်တို့ပြည်သူလူထုအားလုံးအများစုပေါ့လေသူတို့အလိုတော်ကြီးတချို့တော့ထုံးစံတိုင်းဆက်ရှိနေတယ်ဗျာဒါကတော့သိတယ်မလားအကျိုးမျှော်တဲ့လူတွေပါအ ਨੇ စုပါကျွန်တော်တို့တကယ်ညီညွတ်ရင်မင်းအောင်လည်းဘာတတ်နိုင်မှာမလို့ဒီနေ့ဒီလောက်ပါ